မြန်မာမျိုးရက်ဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAကအပြစ်ခရက်စည်းရေးကိုချိုးဖောက်ပြီးတိုက်ခိုက်ခဲ့တယ်လို့နာဆာကသတင်းထုတ်ပြန်ရေးအဖွဲ့ကောက်ဆောင်ပို့ချုပ်စော်မင်းထုံးကဩဂတ်စ်4ရက်နေ့မှာပြောကြားခဲ့ပါတယ်။ MNDAကပြီးခဲ့တဲ့ဇူလိုင်3ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကိုစတင်တိုက်ခိုက်ခဲ့ကြောင်းစတင်တိုက်ခိုက်ခဲ့တဲ့ကစည်းရေးနဲ့မဆိုင်တဲ့အရတန်းနေရာတွေကိုတိုက်ခိုက်ခဲ့တယ်လို့၎င်းကပြောပါတယ်။ MNDA အကြမ်းဖက်ပူးပေါင်းအဖွဲ့ဟာပြစ်ခတ်တိုက်ခိုက်မှုရက်စည်းရေးနဲ့ပတ်သက်တဲ့သဘောတူညီချက်ကိုချိုးဖောက်ပြီးဇူလိုင်လ3ရက်နေ့မှာလာရှိုးကိုစတင်တိုက်ခိုက်ခဲ့ပါတယ်စတင်တိုက်ခိုက်ကြတဲ့ကစစ်ရေးနဲ့မဆိုင်တဲ့တာမန်ရက်သားပြည်သူတွေနေတဲ့နေရာတွေကိုပါရှော့တိုက်ဒုံးတွေ drop ဘုံများယာနဲ့ချီပြီးပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်တာမန်ရက်သားပြည်သူယာနဲ့ချီပြီးတေဆုံးခဲ့ရပါတယ်ဒီလိုတိုက်ခိုက်ရမှာစိတ်ကိုပြောင်းလဲစေတဲ့မူရစ်စေများသုံးဆွဲပြီးတိုက်ခိုက်ခဲ့တာကိုလည်းတွေ့ရပါတယ်ဩဂလနေရနေမှာတော့တိုင်းစစ်ဌာနချုပ်အနီးကတပ်မတော်စေယုံကိုဝင်ရောက်တိုက်ခိုက်ခဲ့ပြီးအချို့လူနာများကိုရက်ဆက်စွာတပ်ဖြတ်ခဲ့ပါတယ်အချို့ကတော့ဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်အရှေ့မြောက်တိုင်းစစ်ဌာနချုပ်ရဲ့ကုကဲမှုအောက်တိုင်းရင်တပ်ဖွဲ့များအနေနဲ့ရန်သူကိုအစွမ်းကုန်ခုခံခဲ့ပါတယ်တိုင်းစစ်ဌာနချုပ်ရဲ့တိုင်းရင်တပ်ဖွဲ့ဌာနချုပ်မှာမိသားစုဝင်အမျိုးသမီးတွေကလေးငယ်တွေအရတားတွေပါရှိနေတဲ့အတွက်ပြစ်ခတ်တိုက်ခိုက်မှုမှာထိန်းသိမ်းဆောင်ရွက်ခဲ့ရကြောင်းရဲမေတွေမိခိုတူမိသားစုဝင်တွေလည်းတေဆုံးမှုတွေရှိခဲ့တယ်လို့ပို့ချုပ်စော်မင်းထွန်းကပြောပါတယ်2023ခုနှစ်အောက်တိုဘာ29ရက်ကညီနောင်မမိတ်တုံးဖွဲ့တို့ကတည်တုံညက်နှစ်ခုစစ်စင်ရေးကိုစတင်ဖော်ဆောင်ခဲ့ပြီးချမ်းမြောက်မှာမြန်မာတပ်မတော်နဲ့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်အဲဒီနောက်တရုတ်နိုင်ငံရဲ့ကြားဝင်စေစားမှုအရာဟက်ကင်တပေါ်တူချက်ကိုရရှိပြီးမြန်မာတပ်မတော်နဲ့ညီနောင်မမိတ်တို့အပြစ်ခတ်ရဆဲခဲ့ပါတယ်ဒါပေမဲ့ပြည်ခဲ့တဲ့ကျွန်းလာ25ရက်နေ့မှာမြန်မာတပ်မတော်နဲ့ပလောင်ပြည်လွတ်မြောက်ရေးတပ်ဦး PSN နဲ့ TNNA MD1 PDF TVIA ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲပြန်လည်ဖြစ်ပွားခဲ့တယ်လို့ဇူလိုင်3ရက်နေ့မှာ MNDA PBNA PDF ပူးပေါင်းတပ်တို့ကလာရှိုမြို့ကိုစတင်တိုက်ခိုက်ခဲ့ပြီးတိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့ပါတယ်မြန်မာတပ်မတော်ဖက်က TNNA MNDA တို့ကို hacking တပေါ်လူချက်ကာလာတွေလက်နက်ကြီးနဲ့တိုက်ခိုက်တာကြောင့်ပြန်လည်တိုက်ပွဲစတင်ရတာလို့ပြောဆိုကြကြောင်းမြန်မာနိုင်ငံရေးလေးလာတုံတတူဦးတန်းစိုးနိုင်က CNN သတင်းဌာနကိုပြောပါတယ်ကွာဒီနယ်ရဲလေဒီ MND ရလို့ဒီဟာကြီးတော့တင်ကြကလာတယ်မှာအချိန်ကြာနေချီပြီးတော့ပုံကြဲတယ်နောက်ပြီးတော့မြောင်းနေတယ်ဒါကြောင့်ဘုရုဘကပြောတော့သေးတယ်အဲ့ဒါကြောင့်တိုက်တဲ့သူပြောတာပဲလက်ရှိမှာချမ်းမြောက်ရှိလာရှူကြောင်မဲမိုးမိတ်နောင်ရှူနဲ့မန္တလေးတိုင်းဒေသကြီးအတွင်းရှိမိုးကုတ်မတရားစင်ကူတို့မှာမြန်မာတပ်မတော်နဲ့ MNDA TNNA MD1 PDF PBNA DPNA BNA ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်